ဒီနေ့ကစားစားတင်ဟာဤစုရဲ့ကစားစားတင်နဲ့ရှင်းပြကစားသွားခဲ့ပါလေဝဲကစားချင်းတွင်ကစားစားတင်ဟာတန်ပိုင်ရဲ့ချင်းမယူနိုက်တက်တင်ကိုတကူကူမရှိဖြစ်ဦးဆောင်နေခဲ့ပါလေချစ်ပါကိုရရှိရန်လိုအပ်နေတဲ့ချင်းမယူနိုက်တက်တင်ဟာဝဲကစားချင်း60ခုမိနစ်မှာတော့တန်ပိုင်ကိုထက်တွင်တုံပြလာခဲ့ပါလေ ကစားချင်းခုနှစ်ငါးမိနစ်မှာတော့တန်ပိုင်ရဲ့အကွက်မြင့်မြင့်ပြီးပူမှုကနေအတင်းဖို့ကဂူရမာကိုကြော်ဖြတ်ဖို့ကြိုးစားရင်းတိမ်ဖက်ဂူရမာရဲ့ပြည်တံကျူးလွန်ခြင်းကိုခံခဲ့ရပါတယ်အဆိုပါဖြစ်ရသောဝေးလက်တိုင်ကပြည်တံကျူးလွန်ခဲ့တဲ့ပြန်ဖက်ဂူရမာကိုအဝါကပြတ်တာခဲ့တယ်လို့ပင်တည်ဖြစ်လဲတတ်မှတ်ပေးခဲ့ပါတယ် ပွဲကစားချိန်တွင်မှာတစ်ဖက်နဲ့တစ်ဖက်ကိုချမှတ်တူးယူနိုင်ခြင်းမရှိတာကြောင့်ပွဲပြီးမှတော့တစ်ဖက်တကူအဆင့်ဖြင့်ပွဲပြီးတွားခဲ့ပါတယ်အဆိုပါပွဲစဉ်မှာလူစားဝင်လာပြီးပင်နတီပရီစစ်ပြလုံးနိုင်ခဲ့တဲ့တန်ပိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်